เตียเลยอายุจะยันนี่ดาวนาลเนี่ยนักท่องนะอยากชอบเสดนักุณีเนี่ยมาด้วยโอหังก็สันตะเกเรท่องไปเนี่ยชิเสดปีบุณีดูด้วยลาสันในยันนี่ครั้งเนี่ยนักท่องจะเสกบุณีพระกวาดีละชาวยันนี่ยังมองได้ดีใจเลิกมีเนี่ยตายาโกเรื่องจีวะยังเอามันเลยอเมียนเลยไม่ได้ติดมีสามจีธรรมรันดีมโหยตาจังแต่จีเรนนัยยังเอาได้ได้ตาจีเลิกมีอยู่ไหนมุกอยู่เลยเย่มีอยู่ไหนที่จีวะที่ที่ยามว่าอดีตเดต้าอดีตจะเอาแต่อดีตเดียวนั้นแต่เรื่องสามเดียวโมเดลมุจจาเลยะปริยาปฏิบัติธรรมนะกามนัญญาลูกโจรามเลยความยาอาจจะมุจจาดีตังอาราชินยาตัวอิบงยังกายไม่ได้โอวาระยิ่งลูกขันยุบีมีมีมีบายามียาบายามียามบานายกยุจิเมอะบาวตุอาอุทัยดาปันสินเลยะสวนะกาสวนอัมมาอลุตะกาอลุอัมมาจองตะกาจองอัมมาพะยาตะกาพะยาอัมมาธัมมทานะกุตโตชินอติติโดเมธัมมรันตินิพพานะกุตละทานะทานนะปิสยาโลกะละสินปิสิเลมาท้าวกันยีอะเต็งเวอนุชินอติปิโรอิปิสิลีบาโกคันยุปิวิยาวัสสะลุงแกมองแมอปองติตุอาทานะโกคันยุเลยะยังกองได้เดตาจิเนลงสัญญาธรรมรันตินิพพัตตะกุตละทานะทานนะปิสยาโลกะหาธรรมสังกอมติอยู่จิเมเมญะเนนิพพัตตะกุตละทานะลาเซบานายอะเต็งท็อกอจุโลสังญาเยจีจังมุสุสินะจามุโกคันยุปิสีเยจิมปะติโลอัตติดุติยะอะเจญะธัมมรันติมโกวิปัตตนาเสยเยอฏิกังอะลังเณอะลังเมอจุตยาสะคันโมจีติ6เยอะญาตานิอีจอยะญาตานิพุทเถမယားမရှိသောသံဃာတော်အရှင်မြတ်တို့နှင့်တကောဝါတရားဝင်တရားနာတရားထိုင်တရားအထုတော်မူကြဝေကုန်သောယောဂိတရာဇေအပေါင်းတို့ရဲ့သီလသမာဓိပညာဒိဋ္ဌာသုံးရအခြင်းမြတ်ကုန်တို့ကိုအာယုံပြုပြီးတော့အာယုံသောအာဟာရများဖြင့်တရားပြုပြီးမျက်ရှိပြေးကလာယသကဒုဒန်ကြတဲ့ဗราဇိလံပါရမီရှင်ကုသိုလ်ရှင်ညာကတော့ရန်ကုန်မြို့ဗဟန်းမြို့နဲ့နတ်မောက်လန်းနဲ့အနန္တကံဝင်ကျေးဇူးရှင်နှစ်ပါးသောမိဘများဥဒ္ဒရာပန်းစင်ကျေးဇူးဆက်တော်အားဖြင့်ဥဝံတံဟုတော်အေးမောသမီးမဝေဝေမြင့်မမိုးပွင့်ခိုင်မိသားစုများမှလူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါလေအရဟံအရှင်တို့သည်အမြတ်ဆုံးသောသံဃာ့ဘုရားအာဟာရဒါနတို့အပြင်မှာဤဓမ္မရည်မဟုတ်ရတာအကြောင်းတတ်ခြင်းဖြင့်တည်ဆောက်ရဲ့ရှိသောဓမ္မစာရီယောဂီအကြောင်းဆောင်ပြမြောင်ရေးအတွက်အခန်းတစ်ခန်းနဲ့တရားမြည်တဲ့လောကမှာအလူတော်ငယ်ချက်သိမ်းတရားတို့ကိုလည်းပဲသရာဓိဝိညာဉ်ရှိပြေလို့လူတန်းဆက်ကပူဇော်သမှုပြုကြပါလေ။မန်ဆက်လက်ပြီးတော့ရံကုန်မြို့တာမွေမြို့နဲ့ကြောင်မြောင်အောင်မင်္ဂလာအိညာအမတ်တရားနဲ့နီလာဂီဟာနဲ့နိအနန္တကံဝေကျေးဇူးရှင်နဘယ်သောမိဘများဥဒ္ဒတာပန်းစင်ကျေးဇူးဆက်တော်အပြင်ဦးဆိုင်အောင်နိုင်ဒေါ်တိန်ကြီးမေလွင်မိသားစုများကနေပြီးတော့လူရန်ဆက်ကပူဇော်ချက်ဖြစ်ပါလေအထက်ပါလူရှင်ကြီးများနဲ့တကောက
ยานียาเวทีดีมาเตียนาเตียไทยช่วยลาจาริกงโนอเมียมาจิโกมังนมาสุรามิโอตยอกิตุราเซนอาลุโลอาปุริมยาเจจุสะพอจายามิเตียกาโนนิดานาวกาตาโยปาลิโดปะเรสะตะมุมาราคันเนเทศะตันยุคปาลิโดขันธวกะตันยุคปาลิโดเนี่ยธรรมาติงกะนิปาลิโดวิโตติเมอัจฉกระเนมหาติธามหาตติปัตตังปาลิโดทุกโกอฉีตันยุคโหจะอะโลขันธาญญยะเตติยะปะเรสะตมุปปะตันันเตยะโลเอตนันตยารอยุโตมหาจาติมิมนาจาจาติมิกยาปัญชินติตอมุตโตตองโลกะทัฏฐาตะเบญญุญญะสวาเปยาศีกุรอมญะจิติกุณโณโหอายังปิโตนะโมตัตตะตองเจญญีญาพะยะเปยากระละจะบาอุสุYeah.
ชินดาชินดามิโน
ม่เนาะดุขทิศาติอย่างเนาะจ้าชื่อตรงงางาดุขทิศาบ่มีทุกข์กันได้งาพยาผิดไปเลยงาบ่มาคันได้บ่กูกว่าอาจารย์กันได้งาที่ดุขทิศาบ่ติอีทุกข์กันได้งาพยาผิดไปเลยวงคันนี้งาพยาผิดเลยสุดาแล้วทิศาติโลบ่กว่าเตตะมะนาพุทธเจ้าบวชกันเลยเนาะกรมะญาณกองดาสุดาอริยะเนี่ยกูยောက်ลาล่ะงาทิศาติโลบาติโลทิศาติโลครับแล้วโดตระบางเนี่ยแหละตอดามาตกระกะอนาคายานาพิจินเนี่ยคราวนี้ทุกข์อปองสงฆ์อภิธันลุญญะชินเนี่ยสวยบาติอังโลวะทิศาติอังโลวะครับแล้วทิศาติอังโลสุดาทิศากะบะนะบาทิศาติอันนี้4บามาโดอะยังทรงติยามาทิศากะทุกข์มันก็เลยทุกข์ทิสสาเพราะฉะนั้นทุกข์ทิสสาสุราติยามะทิสสาทุกข์ทิสสาสุราติยามะทิสสาแต่เจ้ามึงอารมณ์ตระกองเลยตอดะบันตีจังนิลังกองมาเอ็งกุตระนี่แกสรกะนิบาปาลีตอตอดะมุกตะตอแต่ตอดะบันตีจังนิลังกองเอริมาพระยาสิกุรานี่แกตอดะบันตีจังนมัตเตทิสสาเตยะโหนาบาเตยะมาทิสสาเตยะมาအရာသစ္စာအနုတန်ဒီတဲ့ဘာလို့လို့ကြတာသစ္စာနဲ့စတဲ့တရားကိုနမတဲ့နားမယ်ကွာတရားရှင်မာသပိကနဲ့ရှင်သာရိပုတ္တရာတွေအမေးမြင်ပါလေရှင်သာရိပုတ္တရာကရှင်မာကုတိကကိုရှာအရှင်မယဘုရားကြီးတော်တို့ဒီဘဝသောတာပန်သိခြင်းနဲ့အပယ်လေးပါးဒုက္ခကအပြည့်အစုံလွတ်မြောက်ခြင်းနဲ့ဆိုရင်ဘယ်လိုအင်္ဂါရက်နဲ့ပြည့်စုံအောင်လဲဗျာအရာရှင်မာကုတိကကပြန်ပြီးတော့ပြင်ပြตุเวตุตุเวปัสสยะนาวกัตตังตมาทิฏฐิยะอาชิเมยะณจองตอเตยะเนี่ยภิกษุเนี่ยนิพพานยาบาเลยเปียตอดาบาติบาเลยเปียถ้าเป็น4ปาทุกข์ก็ล้นญาณได้มาเลยเปียอริณจองตอเตยะสุดาบาเลยเปียสุนัมมาติกะทิสสาเนี่ยสัตตะเตยะโหนายะมั้ยอ๋อโยมญาณนี้บาเลยทิสสาเนี่ยสัตตะเตยะโหนายะนามะนึกก็ย่อมิตมนติกระโดดณะลงเนมายาปามายาณะลงเนมายาครับแต่ถ้าณะลงเนมายามั้ยอาตมุชื่ออ่ะมั้ยดิณเจ้าเนี่ยปี้ส่วนเนี่ยนิพพานยาบาเลยณะลงเนมายามั้ยอาตมุชื่ออ่ะถ้าอย่างนั้นจึงจะมกุสรพระยา73ရက်3 1969เนี่ยมาส่วนณะลงเนมายามั้ยอาตมุชื่ออ่ะมั้ยสรสิทธานุปัตตนาอสุขันเตยาโหစေတနာဘဒ္ဒရှုပွားနည်းကိုအချိန်ပြည့်ပြည့်နဲ့မှဆောင်ပြန်နေသည်ဒီနှစ်ချက်ကိုဟောသွားခဲ့ပါလေ။နောက်က14ရက်3 1960မှာကနှစ်ကြောင်းသောတရားဖြင့်နိဗ္ဗာန်သို့ရောက်နိုင်ကုန်ဆိုတော့မှဒီတရားကိုဟောကြားတော်မူသွားခဲ့ပါလေ။ဒါကြောင့်ဒုက္ခလုံးတို့ကောင်းတယ်လေဒုက္ခကလွန်မြောက်ခြင်းနဲ့ဆိုရင်နောက်ဒုက္ခမရောက်ခြင်းရဲ့လက်ရှိဒုက္ခပြီအောင်လို့နောက်ဒုက္ခမရောက်ခြင်းရဲ့လက်ရှိဒုက္ခပြီအောင်အဲ့ဒါဒုက္ခကိုသိအောင်လို့ကြာသိဆိုတဲ့နေရာမှာလဲကွာတဲ့ဒုက္ခကိုသိရမှာ6မျိုးกว่าဒုက္ခသိရမှာဘယ်နှမျိုးလဲ6မျိုးပါဗျာအာ6မျိုးဗျာအဲ့တော့ဘုရားစသက်ကဒုက္ခမှာလဲသိကြလာပါလေနိဗ္ဗေဒိကပရိယာယတော့တဲ့ဟောထိုးတွင်သိရမှာကိုထိုးတွင်သိပိုင်းခြားသိရမှာကိုပိုင်းခြားသိထိုးတွင်သိရမှာတရားပိုင်းပိုင်းနိုင်နိုင်သိရမှာတရားပိုင်းပိုင်းခြားခြားသိရမှာတရားသမီးရှိတယ်ဒါကြောင့်မလို့ဒုက္ခသိဆိုတဲ့နေရာမှာဒုက္ခ6မျိုးသိရမှာကွာဒုက္ခဘယ်နှမျိုးလဲ6မျိုးပါဒုက္ခ6မျိုးသိရမှာကွာတဲ့နံပါတ်1ဒုက္ခကိုသိရမယ်နံပါတ်2ဘာလဲဒုက္ခကိုသိရမှာနံပါတ်2ဒုက္ခဖြစ်ကြောင်းကိုသိရမယ်နံပါတ်3ကဒုက္ခဖြစ်ကြောင်းကိုသိရမှာဒုက္ခဖြစ်ကြောင်းကိုသိရမယ်နံပါတ်4ကဒုက္ခရဲ့ထူးခြားပုံကိုသိရမှာနမနကပါလေဒုက္ခရဲ့ဒုက္ခကိုနမ3ကဒုက္ခရဲ့ထူးခြားဘုံကိုသိရမှာကနမ4ကဒုက္ခရဲ့အကျိုးပေးကိုသိရမှာကနမ4ကပါလေဒုက္ခရဲ့ဘုံကိုနမ5ကတော့ဒုက္ခရဲ့ချုပ်ရာချုပ်ကြောင်းအကျင့်ကောင်းကိုဒုက္ခရဲ့ချုပ်ရာချုပ်ကြောင်းကိုသိရမှာပါလေလေဒုက္ခရဲ့ချုပ်ရာချုပ်ကြောင်းကိုသိရဆိုလိုချင်တာဒုက္ခရဲ့ချုပ်ရပေါ့ချုပ်ရကိုသိရမယ်ဒုက္ခရဲ့ချုပ်ရနေရသိရနေပါလေနိုင်ပါဒါဒုက္ခရဲ့ချုပ်ရကိုသိရမယ်နံပါတ်5ကတော့ဒုက္ခရဲ့
ชุบยาชุบจองจินเซ็งโหตียาเนนัมเบอร์6ก็บาละแหโลกาเรชุบยาชุบจองจินเซ็งโหตียาเนบะเนเจ็ดเดโลกาโหตียาเนโลกาชิจาโหตียาโตทุกข์เยทุกข์ยาโหตียาเลทุกข์เยอจุมิโหตียางาทุกข์เยชุบยาโหตียา6ทุกข์ติชุบยาชุบจองจิตเซ็นโหตียาเนอารมณ์บะเนเจ็ด6เจ็ดอะไรเจ้าเจ้ามานมัสเตทุกข์โหตียาเมဒုက္ခကိုသိရမယ်ဆိုတဲ့နေရာမှာအခုယောဂီတို့ပုံပုံလို့တရားတရားနာနေတဲ့ခန္ဓာကြီးဒီခန္ဓာကြီးကပါသစ္စာဒုက္ခဖြစ်ပါဘူး။ဒုက္ခဆိုတဲ့နေရာမှာလဲပါကတဒုက္ခအပါကတဒုက္ခပါကတကထင်ရှားတဲ့ဒုက္ခအပါကတမထင်ရှားတဲ့ဒုက္ခမနေ့ကပြောလို့ရှိရင်ဘဝသံသရာနဲ့ခန္ဓာသံသရာဟောအိုရနာရတရားတဲ့ဒုက္ခကတော့မထင်ရှားဘူးလားပါကတဒုက္ခဟောဖြစ်ဒုက္ခနဲ့ပြတ်ဒုက္ခကကြာတော့ထင်ရှားရဲ့လားကြည့်ကြတာအပါကတဒုက္ခအဲ့တော့ပါကတဒုက္ခကိုတွေ့ရင်တန်ဝေကညအပါကတဒုက္ခကိုတွေ့မှဝိပဿနာဉာဏ်ပါကတဒုက္ခဆိုတာမြန်မာလိုပြန်ရင်ထင်ရှားတဲ့ဒုက္ခပြောပါလိုက်ထင်ရှားတဲ့ဒုက္ခအိုလို့ထိုင်မကောင်းထမကောင်းလို့စရာကနှိမ့်ဆက်ပြီးတော့အိုလွတ်လွတ်ဖြစ်ရတဲ့ထိုင်မကောင်းထမကောင်းထိုင်တကြွကြွထတကြွကြွနဲ့ဖြစ်နေရတဲ့ဒုက္ခအဲ့ဒါထင်ရှားတဲ့ဒုက္ခနောက်တစ်ခါ90ကြောင့်ပြန်အနာရောဂါဝေဒနာတွေနှိမ့်ဆက်လို့ဖြစ်လာတဲ့ဒုက္ခခေါင်းကိုင်းမှာဒုက္ခဒုက္ခဘိုက်နာမှာဒုက္ခဒုက္ခခါးနာမှာဒုက္ခဒုက္ခယောဂဆွဲမှာဒုက္ခဒုက္ခယောဂတွေကင်းလို့ကတော့ဒုက္ခလို့ဘုံမထင်တာခေါင်းကိုင်းမှာဒုက္ခခေါင်းကိုင်းပြောက်ပိုင်းဒုက္ခလို့ပြောတော့မတို့လို့ထင်တာအမှန်တော့ဖြစ်တာလဲဒုက္ခပြတ်တာလဲဒုက္ခနာတာလဲဒုက္ခတက်တာကလဲဒုက္ခဟုတ်ပါလားဒါအကုန်လုံးကဒုက္ခဒါမှမဟုတ်ယောဂလို့ပြောကြည့်လို့ကဉာဏ်နဲ့ဉာဏ်နဲ့တွေ့တဲ့ဒုက္ခကိုမတွေ့ဘူးဝေဒနာနဲ့ခံစားတဲ့ဒုက္ခပဲဒါသိလာတဲ့အခါကျတော့ဟောနာရင်တော့ဒုက္ခဝေဒနာပဲတက်တာရင်တော့ဒုက္ခဝေဒနာပဲအဲ့တော့ဒီလိုပဲယူကြဒုက္ခသစ္စာရဲ့သဘောကအဲ့လိုမဟုတ်ဘူးဒုက္ခသစ္စာကတော့ရုပ်လိုဖြစ်လာတာလဲဒုက္ခပြတ်သွားတာလဲဒုက္ခအောင့်လာတာလဲဒုက္ခတက်တာသွားတာလဲဒုက္ခဘိုင်းစားတာလဲဒုက္ခစားလို့ဘိုင်းတင်းလာတာလဲဒုက္ခအစ်ချင်လာတာလဲအိယာကလို့လို့မူတော့ဖြစ်နေလဲဒါကြောင့်မတော့အညာရတိုင်းမှာပါလဲဒုက္ခတွေဖြစ်တယ်ဒါကြောင့်ထင်ရှားတဲ့ဒုက္ခနဲ့မထင်ရှားတဲ့ဒုက္ခအာသင်္ခါရမှာဖြစ်လာတဲ့ဒုက္ခကထင်ရှားတဲ့ဒုက္ခခန္ဓာကိုယ်မှာဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်ကတော့မထင်ရှားတဲ့ဒုက္ခဒီကြောင့်မှတ်တာပါဒုက္ခဘယ်နှမျိုးလဲထင်ရှားတဲ့ဒုက္ခနဲ့မထင်ရှားတဲ့ဒုက္ခပြောပါလေထင်ရှားတဲ့ဒုက္ခထင်ရှားတဲ့ဒုက္ခကိုတွေ့ရင်တန်ဝေရဉာဏ်ဟေးထင်ရှားတဲ့ဒုက္ခကိုတွေ့ရင်တန်ဝေရဉာဏ်မထင်ရှားတဲ့ဒုက္ခကိုတွေ့ရင်ဝိပဿနာဉာဏ်မထင်ရှားတဲ့ဒုက္ခကိုတွေ့ရင်ဝိပဿနာဉာဏ်ဟောဒီကြမ်းမနဲ့နော်ထင်ရှားတဲ့ဒုက္ခနဲ့မထင်ရှားတဲ့ဒုက္ခဘောပေါက်ဘူးနော်အဲကောင်းပြီဗျာစေကုချိန်ရတဲ့ဒုက္ခနဲ့စေကုချိန်မရတဲ့ဒုက္ခစေကုလို့ပြောက်တဲ့ဒုက္ခနဲ့စေကုလို့မပြောက်တဲ့ဒုက္ခဟုတ်ပါရဲ့အာခေါင်းကိုက်တယ်ဘိုင်းနာတယ်လဲနာတယ်ဘုဇ္ဇချက်ပြအနာယောကစေကုလို့ပြောက်သွားတာတွေလည်းမရှိဘူးလားဘာစေကုချိန်လည်းမရဘူးလားအဲဒါကြောင့်မို့စေကုလို့ရတဲ့ဒုက္ခစေကုလို့ပြောက်သွားတဲ့ဒုက္ခဒါကပါကတထင်ရှားတဲ့ဒုက္ခနောက်ဒုက္ခကယောဂီတို့စေကုချိန်မရတဲ့ဒုက္ခစေကုလို့မပြောက်တဲ့ဒုက္ခစေကုချိန်တော့မရနိုင်ပြောက်ဖို့ခဏတာအဲ့ဒီဒုက္ခကတော့ဖြစ်ဒုက္ခနဲ့ရဲ့ဒုက္ခဘောပေါက်မလားဒါကြောင့်ပါကတကထင်ရှားတဲ့ဒုက္ခအပါကတကမထင်ရှားတဲ့ဒုက္ခထင်ရှားတဲ့ဒုက္ခကိုတွေ့ရင်တာဝေကမထင်ရှားတဲ့ဒုက္ခကိုတွေ့ရင်ဝိပါဒနာဒီဒုက္ခနှမျိုးလုံးကဗမာမိဒင်းနေတာလည်းမင်းရင်ခန္ဓာဗမာလေးခန္ဓာပါဒါနဲ့အားလုံးသူလာကောင်းဒုက္ခကိုသဘောပေါက်ပါလားဒါတရားမလို့ယောက်ျားတွေသာသာကြောင့်ဖြစ်ရတဲ့ဒုက္ခသမီးကြောင့်ဖြစ်ရတဲ့ဒုက္ခလောကဓာတ်ကြောင့်ဖြစ်ရတဲ့ဒုက္ခဟလာရေအမျိုးမျိုးရာဇဝတ္ထုကြောင့်ဖြစ်ရတဲ့ဒုက္ခစာဝတ္ထုကြောင့်ဖြစ်ရတဲ့ဒုက္ခအာ
ดีดูกันเลยอารมณ์กันเนาะที่ชาเลยดูกันมาดูกันเลยโอ้บลาบินบินบลาบเซนเซนบลาบจุจุบลาบมุมวิบลาบเป็นสุขาสุขาเออถ้าสาดมีอะไรเซนสาดมีอะไรไปเนี่ยสาสาบอกอยู่ชีวิตกันเนี่ยสาสางงกันเนี่ยสาสาเนาะบลาบเป็นจ้าวว่าเรามาลุสานในดีละเด็บบ้าเป็นสาสาเนี่ยเป็นสาสาบารีเป็นพินิพินิเราสองเราสาดมีอะไรเซนมาเลยอะสาดมีอะไรไปเลยไอเราสาดเราเนี่ยโง่มากเลยเนี่ยถ้วยละเนี่ยเซนช่วยได้ชาติหนึ่งนะจ๊ะเนาะมาเซ็นจะซาเซมีเรามาหน้าดิเด็ดเลยจ้ะบัลลังก์ตังเวทันยันเลยครับทำไมยูคุยอะไรเราเปล่าไม่ดีเลยงารู้ว่าเราเบย์ฮอตมาเดซานไหนเนี่ยเบย์มาม่าซานไหนเนี่ยรู้อ๋อแต่ยังคุยอยู่แล้วล่ะจูบิโอยูมาไม่ตายมาเนี่ยแต่คุณเนี่ยรู้ว่าจูบิโอยูมาดูเราคุยรู้เล่นๆๆกันมาการเล่นกันยังจูบิโอคุยเดี๋ยวเดี๋ยวเบย์ดูนั่นแหละกงเดจินดูเราจินนี่นู่นนั่นนั่นจินดูเราเอาเนี่ยนั่นจินดูยังไงแต่ถ้าจูบิกูยอมมาไม่ตายอย่างนั้นตายอย่างนี้ลูกใครอยากมาตายอย่างนี้มาเลยฮัลโหลกันเนี่ยกันเนี่ยจูบิกว่าอ๋อถ้าจูบิกได้ดีกูติดใจจังนั่นเลยแล้วอ๋อกันเนี่ยกันเนี่ยจูบิกจะมาดูยากมาเลยตัวตอนนี้เลยเว้ยซาดมีอะไรหรอไม่เสียท่าดมีอะไม่ตีกันท่าดมีอะไรเลยอ๋อท่าดมีอะไรไม่ตีกันไม่เลยมโหธรรมะนี่ตายีมโหธรรมะนี่ตายีมันนี่ธรรมะนี่ตายีมันยังโหธรรมะนี่ตายีมองดูนั่นนะพ่อปู่มองนั่นแหละไม่รู้ละมันเด็กนี่จีว่าละอะไรการมาโอโอนาจูกันยิ่งเชื่อลูกเชื่อทวีท่าเรนี่อันนี้อามาทวีอ่ะกูคนละกูจีมาแต่นั่นนะเชื่อไหมอ่ะมโหธรรมะมองเนี่ยมาดูปุ๊บมาเบี้ยมาอย่างงงอาเมลีคุณวันนี้กูลาลุกที่ไหนมาละอาเมลีมันเต็มเลยอาณาเต็มมามันเต็มมาเต็มมาเรื่องนี้ดีกว่าอาเมลีอาณาเต็มมาง่ายกว่าอย่างโบราณเนี่ยพูดแต่มาง่ายอย่างนั้นอาคุณเรียนรู้อะไรรู้สูงไปสี่รอบย่ออย่างกูย่ารอบย่อมาบอจูสอการมองเนี่ยมองมาว่าว่าจริงจริงกูรู้ยี่อะไรมาดิบิลลี่เชียร์สาวรัตน์จำนะพูดเนี่ยกูรู้กันนะดีเนี่ยตีชาเล่นข้าวกูสอบแล้วสอบแล้วใส่ได้ขนาดนี้เลยลามะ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 ถ้าจะบอกว่าเรื่องปัญญาไม่ติดใจสาวเนาะสอนได้ก็ไม่ติดใจโอชูไม่นั่งได้ก็ไม่เสียมาไม่ต้องการใส่ขาวมาอ่านตอนนี้เราเลยต้องที่ที่ได้ไม่เลี้ยงแกอ่ะพี่ยังไม่สาวเลยเองไม่ได้เลี้ยงเราก็ตามเนี่ยก็งอนเรามุ่งเลยอ่ะพี่มันรู้สอบตามมาไม่ได้รู้รู้ตัวอย่างรู้ตัวตัวสัตว์เดียวมาไม่พอไปวิ่งไปลูกค้าก็มาไม่ถูกไปจบละไปจบยี่ตาเนี่ยจบที่โน้ตีเท่าไหร่เนี่ยมาวิ่งก็ไม่ยากแต่จังซาดมีอะไรเสียท่าดมีอะไรไม่ดีเนี่ยตุ๊ดกูกูอารมณ์มาเนี่ยเขาเป็นไรเนี่ยยุติเนี่ยกูดูอภินเนี่ยมาเลยยุติเนี่ยกูดูอภินแต่จังเพราะว่าขนาดียากโดยเฉพาะซาเลซาท่าเลด้าพิมเลพิจามาตัวมีเทนเนี่ยเขาเป็นไรเนาะแต่จำยันตาจะเชื่อคนเราเนี่ยจริงก็ตาลิบก็ทีละวุฒิมาเองก็ตราดีธรรมบรมติจารพอละแบบนี้อันนั้นตาลามดีนอตาลิสตาลาจัดติงนอตีตาลานาลิกิสันดีไม่สาเต็งกับก็สระตาลิสตาลาโดนเนตวะอันนั้นตาอันนั้นโดนตีตาลาอดีกิสันดีนั่นมาเต็งกับก็สระก็การนี้เดียวธรรมบรมปาลิโดมาอันนี้เนี่ยกาบอย่างแต่จำยกให้รู้ผมเรียกขานาบุญยาအမှန်တော့ဘလောက်ကြွေးကြွေးဘလောက်မုံမွေဘလောက်ပြုစုပြုစုဘလောက်ယူရယူရဒီခန္ဓာကြီးကလားအိဋ္ဌာလားအိဋ္ဌာဘေးဒုက္ခလားဒုက္ခလားဘေးအတ္တလားအနတ္တဥပါလားအတုပါဘေးဒုက္ခသစ္စာလားဒုက္ခသစ္စာလားဩဒါကခန္ဓာကိုယ်ရဲ့မူရင်း origin ကအိဋ္ဌာဒုက္ခအနတ္တအတုပါဒုက္ခသစ္စာပြောပါလေนั่นเช่นแหละไม่ใช่อะไรงาเจริญชุบไหลเพียงเย่ชุบไหลมาเลยเย่อีแต่จังเจริญชื่อมงคลสรบยายอ่ะเปียตะกาเจออุณาบุญเองนะคือเราถ้วยลิกานี่ชอบถ้วยมีบาเนี่ยเพียงเป็ดตะเช็ดมีเองอกงปาดออกไปเพียงเป็ดน่ะมีไล่ซะเนี่ยอนิจจลักษณะทุกขลักษณะอนัตตลักษณะอกงปาดออกไปเด้อาตุปะนี่ก็ทุกขลักษณะนี่ก็อกงปาดออกไปเด้ออี้จิตาเค้าเนี่ยรู้เพียงเป็ดน่ะมีหมดอี้จิตาอาเมโมเยจิโดเยจิโด
เออได้ในบางคนก็ใครเอาตะเข้ามาเปียด้วยรอมารออยู่รอกาถ้าจองเจ้าจิตนามุตาเลยจิตชื่อมโหสรอญาณีบ่เปล่าตัวหลุดอ่ะหากว่าเนี่ยกูสมัยอนิจจลักษณะตะตะโลออกมาลุๆทุกขลักษณะอีเวตตะเตยารมาลุลุอนัตตลักษณะอีเวตตะตวารมาลุลุอัตุปะอีเวติตันนิเวทานิชูวารมาลุลุฮะโหลุลุทีลุลุกะยอกชอบชาติขึ้นนี่ล่ะดิพอสรยี่อ่ะပြောว่าล่ะกะผิดแยกแม่ไก่อกมาก็นี่กว่าเด้มันผิดแยกเนี่ยออกมาชูซาไล่ตะกะด้วยอุล่ะกูติติชาจาก็สรยี่อ่ะมาร้องมูว่าล่ะเนี่ยถ้าเนี่ยยกไปโกมุนเนี่ยผิดแยกแม่ตาไก่ก็ดูว่าถ้าจิตุศีสรยี่อ่ะ18เยชิล่ะ1960ติติจาจาฮ้อจาเราบ่ป่ะผิดแยกเนี่ยคาละผิดแยกตะฉิมมาถ้าผิดแยกตะฉิมเนี่ยอกไปมาละกว่าติติจาจากูส่งมาตรงนี้เอาล่ะไปแล้วมุดว่าละ58คนนี่มาในสภาก็ต้องมาละ61มาแล้วก็ต้องมาละนะตามมาหรอล่ะอี้จี้โหลล่ะอี้จี้โหลครับอี้จี้โหลถ้าจังยกไปแล้วดิขันธ์กูเนี่ยล่ะอนิจจทุกข์อนัตตาอกุปะทุกข์ทัสสะตามมาอะไรขึ้นมาดิขันธ์เนี่ยอกะแล้วเปล่าบาเลยเอ๊ะอันนี้อกะขันธ์ก็ขึ้นไล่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 อนิจจทุกข์อนัตตาไปหาเมียแหละเออไม่เมียถ้าตลาดเนี่ยเนี่ยตุบะริลาอตุบะริลาดิขณะดิขณะยะบายโดอกาดิขณะยะบายโดดิอกานี้กูฉิบได้แต่คราวนี้ก็ผิดตาเลยเป็นขันธ์มาผิดตาเลยอะล่ะผิดแยกกูเห็นได้แล้วอ๋อผิดตาเลยทุกข์ผิดตาเลยทุกข์อ๋อผิดแยกก็ทุกข์อีบาล่ะถ้าทุกข์ทิศาอีบาแล้วติไล่แต่ญาณกะเลกอเนอ๋อผิดแยกอกาผิดแยกเนี่ยแม้กาอเนผิดแยกอกาผิดแยกโหมีในตัววิปัสสนาญาณกาเนี่ยอกาแล้วก็นี่ภาษาอะหุรกันตันตระนาภาวนาอิมันตังกายัตตภาวนานามตาโรคันอกาแล้วก็นี่นิสัยกว่าขันธ์นี้กาอกาดิขันธ์ก็ปีติยะเรวิปัสสนาญาณผิดแยกเนี่ยญาณแม่ญาณกาภานี่ก็อาการก็นี่มายะนี่อ่ะแล้วเลยเวทนาเวทนาตาตรณะภาวนาอิมัตตะตนะตาฐานะนามะตารောเวทนาเวทนาญาณตัวမျိုး5ပါးလို့နဲ့ตาตรณะภาวนาအမြဲတမ်းပြဆက်ဆံရနေရတဲ့အတွက်ကြောင့်ချစ်သည့်ယောဂီတို့ကိုရှာရတဲ့ပစ္စည်းဥစ္စာလေးဟုတ်လားရေမီမင်းခိုးသူမချစ်မနဲ့တတော်သူတဲ့ญาณမျိုးပါပါမချစ်မနစ်တဲ့သာသူဆိုတာကတားမလိမ်မှာသမိမလိမ်မှာဆွေမလိမ်မှာမျိုးမလိမ်မှာထော်လောကလည်းကိုပြောတာဟုတ်လားရှာလဲရှာရကျွေးလဲကျွေးရမွေးလဲမွေးရပေးလဲပေးရသူတို့မျက်နာလဲကြည့်နေရအငေါ့လဲအမေဆိုအဲ့လိုပဲဖေတို့ခမည်းကြီးရကျွေးလဲကျွေးရတယ်ပြုလဲပြုလို့ရတယ်ယူလဲယူရတယ်ကြောင်းလဲထားတယ်ဘွယ်လဲပေးအိမ်ဆောင်လဲချက်ပဲရင်းနှီးလဲထုတ်ပေးရတည်ကြတဲ့ကအငေါ့ခါသာကမေလည်းမရှိပါရှိပါအဲအဲ့ဒါပါတာဆိုကမေဆိုအမွေခံဆိုဆိုအဲ့ဒါမျိုးပါငါတောက်စားမူရင်ဘိမဲလို့ဆိုတော့တောက်စားတဲ့ရာမစိတ်ကြောင့်စိတ်ကြွားစေးများတောက်စားမူရတဲ့အဲ့ဒီလိုဘိမဲလို့ဆိုတော့ဟမ်တခါလဲလောင်းစားရတဲ့အရက်တွေအဲ့လိုလူမျိုးသားအိမ်ထဲပါလိုက်ပါပြီအိမ်ဝင်တော့ခိုးပဲလားဟုတ်မလားအိမ်ထဲတောင်းရမယ်ပြောပြအဲ့ဒါကိုမချစ်မနစ်တဲ့တော့သူကအဲ့ဒီသားသမီးမျိုးကိုပြောတာအဲ့ဒီလိုမချစ်တဲ့သားသမီးမျိုးတွေအိမ်ထဲပါလိုက်အိမ်ပေါက်နဲ့ဖားတော့ချင်းရနဲ့ရေခါသွားပြီအားလုံးတော့ဘာလဲဒါကြောင့်မို့ဒီသားသမီးတွေမဖြစ်အောင်အခုလာမယ့်မတ်လ25ရက်နေ့ကနေအပြီ3ရက်နေ့ဒီမှာအသက်16နှစ်ကနေအသက်30ကျော်လူငယ်အထူးတရားစံပွဲကျင်းပလုပ်မယ်ကျင်းရမှာပါနော်မကြက်မှာဗနိုင်းထောင်လုပ်မယ်ကျင်းရမှာပါအဲ့ဒါမတ်လ25ရက်နေ့မှာအပြီ3ရက်နေ့ကလေး600ကိုလို့လက်ခံပေးတော့900လောက်ပမာဏနဲ့ကတော့900လောက်ပဲဘုန်းကြီးတို့စတင်တော့လက်ခံပေးမယ်လို့တော့ရွယ်ထားပါတယ်ဟလာ900 600လောက်မှလည်းဒီခံမှကွက်တီလောက်ကြာမှာဘိမှန်ကြီးမပြီးမချင်းရတော့ဘုန်းကြီးတို့ယောဂီ900 600တော့ပို့တော့လက်ခံလို့မရဘူးဘိမှန်ကြီးသူ့စနစ်နဲ့သူတရားနာတရားခံတဲ့အစင်းလေးရောက်သွားရင်တော့ယောဂီကိုတိုးမြင့်ပြီးတော့ဘုန်းကြီးတို့လက်ခံအတူပေးသွားလို့ပြထားလိုက်တော့နောက်လူကြီးတွေရဲ့တရားစခန်းကိုကြတော့အရမတ်တော် AB 12ရက်နေ့ကနေပြီးတော့မှ AB 12ရက်ကနေရန်ကုန်တရားစခန်းဒီ AB 23ရက်နေ့ဒီဖြစ်ပါတယ်နိုင်ငံတော်မဆက်ဝင်ရပါ AB 12ရက်နေ့က23ရက်နေ့ဖြစ်ပါတယ်အဲပြီးတော့ဘုန်းကြီးတို့17ရက်နေ့ယောဂီအရောက်ဖြစ်ပါတယ်9ရက်ကျွတ်တင်ပြီးတော့မှဘုန်းကြီးတို့
ไอ้ดีเลี้ยงลำไส้เรามาซาดิ่งเรามาเสียงเนี่ยซาดิ่งก็อยู่ประมาณพี่ป่าพี่น้องตรงนั้นบ้าวุ่นเลยพวกผมยังตรงนั้นบ้าจึงเอาวันเนี่ยภาวนาตรงนั้นสิ่งยังเลยพวกผมยังเลยสุภาพตรงนั้นบ้ายังงานชีวิตวันเนี่ยเต็มยังเป็นเสียงทุติยสังโฆสุภาพจิมบ้าพี่ลูกพี่ประมาณพี่ป่าเลยแต่ละสติยังนี่มาจึงเอาวันมาบอกน้องมันนับไปสติยังมาจึงเอาวันมาบอกน้องบิดาแต่ละพมโนดีทุติยสังโฆที่มาเลยเนี่ยดีนั่นดีแต่ดีอเมริกาเซนวาเลยชาติอะไรก่อนนั่นที่ยกีเดียเลยชาติอะไรก่อนนี่ที่นอกโซอังเวนนี่มาอเมริกาตั้งยุโรปเนี่ยกลุ่มโมโนติกาทำมาก่อนนั่นอเมริกาเลยเจเนียยกีเดียเลยติกาแค่ชิเนทัลุยาอังกับสุบาองกับเตียสกับอังเวนนี่มาสิ่งนอกโซเซนนี่ก่อนนั่นอังเวนนี่มาสุบาองติกาแค่ละอิรุดอมิงลาโอยกุเลโอยรุจิมบาคิลุปริบาโอยเจชิบาเลยนั่นอะไรเว้ยโมโนเปเปชิบีอุติคาเวปีชาจามีอุวินันนาเวสัจเจกุโมโนทีเซอร์เรียโอปฏิคัตทัลโดเนปุกุมยาสุลุชิเยยาโยมาจุดิมินามาเซย์ปิตุนทามเนบาเลปาปีเกชลาโพยรุมาจุดิมินามาปีนเซมมันทามเนปาเนติชิเกตาเซอาร์มาเรโอปีอามินามาเจดุสัจเจเนวิบานเนตามิตานามาสัสสัญญาเนคามาปีเกมโนสัสสัญจินเนสัสสันไนมาดานิเยฉันดาเซฉันดามังโยยามามุปีเกมมาฉันดายาเลยไอ้ดีได้ไหมฉันดาเซฉันดามังโยตะเกลโดจินะเลยทุกข์อสิทธิ์ก็เลยดูอมันได้ติดาบ่มะลุงดาลุงดาแม่ดูบาเนถ้าจังดูอารมณ์ตัวก็มาแม่มาล่ะดิโยคิโลโกยิโลเยขันนาก็แล้วมาเอเวรมาเลยปอล่าปอล่าอะล่ะปอล่าได้ธรรมะนี่ปอล่าได้ธรรมะนี่ปอล่าได้มาปอล่าได้นาราบ่บ่ออกนาบ่บ่จินาบ่บ่ปอล่าลงมาแล้วค่ะปอล่าลงมาบาเลยดาดุกะทิสสาบาล่ะนะดุกข์ก็ทิศไปบาล่ะนิสสันญาณบาล่ะลูกไอ้ลูกซ้อมแน่ชะละเนี่ยเนี่ยกะนี่กะเนี่ยอาการะกะนิบาชาเออเนี่ยขันธ์อะไรกะนิชัยภาวนาเนี่ยชาขันธ์อะไรกะนิชัยบาเนี่ยชาภาวนาเนี่ยชาคุณน่ะเจอยันญุ5บาริวายนี่แหละปิสิองค์ษาสู่ล่ะกะอาการถูกมั้ยเนาะยันญุ5บาริวายนี่แหละอเมรุเปรุตารุเมรุดุดีโกมานมาริชาดาบุระปิสิองค์ษาบาโดอาการအဲ့ဒီအကာရကနိမိတ်ကိုရှာရင်ဒါနနဲ့ရှာဗာနဲ့ရှာဒါနနဲ့အဲဒါကြောင့်ဒါနဒီပစ္စည်းဥစ္စာတွေကအမိတ်ကိုရှာရင်ဒါနနဲ့ရှာခန္ဓာကိုယ်တွေကမိတ်တရားကိုရှာရင်ဘာဝနာနဲ့ရှာတက်တန်းရှိတဲ့ကျမ်းမာရေးကောင်းတဲ့ကနိအမိတ်ကိုရှာရင်ကိုခြင်းတရားကောင်းမှုနဲ့ရှာသီလနဲ့ရှာလို့ပြောတာဟုတ်လားနော်ဒီတရားကြောင့်သူနေရာနဲ့အမိတ်တရားနဲ့ရှိဖို့လိုတယ်ဒါကောင်းပြီအဲ့တော့ယောဂိတို့ဘုရားတွေခန္ဓာကိုယ်ထဲမှာဟာဒုက္ခဆိုတာကထင်ရှားတဲ့ဒုက္ခမထင်ရှားတဲ့ဒုက္ခစေကုချိန်ရတဲ့ဒုက္ခစေကုချိန်မရတဲ့ဒုက္ခစေကုလို့ပြောတဲ့ဒုက္ခစေကုလို့မပြောတဲ့ဒုက္ခဟုတ်မလားစာလုံးတော့နော်ပါကတဒုက္ခနဲ့အပါကတဒုက္ခသဘောပေါက်ကလားနားလည်လားအဲ့တော့ဒီဒုက္ခတွေအားလုံးကလည်းဘာမှပေါ်တာလဲခန္ဓာမှာဘယ်ရဲ့ပြောဘာမှပေါ်လဲခန္ဓာမှာပေါ်တာဒါကြောင့်နံပါတ်1ဒုက္ခကိုသိရမယ်။နံပါတ်1ဘာကိုသိရမလဲ။အဲဒုက္ခဆိုတာဘုသူ့ကိုပြောတာ။အဲအဲ့ဒါငါတိကျနားတော်တာဒုက္ခဆိုတာဘုသူ့ပြောတာလား။ဟောကာမလိမ္မာမဒုက္ခပါပဲ။သမီးမလိမ္မာမဒုက္ခပါပဲ။စီဝါရေးချစင်းမမဒုက္ခပါပဲ။နိုင်ငံရေးအပြောင်းအလဲကြောင့်မဒုက္ခပါပဲ။ကုလုံးမဒုက္ခပါ။အေးလုံးမဒုက္ခပါ။မိုးရွာမဒုက္ခပါပဲ။အဲအဲ့ဒီဒုက္ခတွေကမညံပုံညာနေတာကိုကျေးဇူးမပြုနိုင်တဲ့ဒုက္ခ။မဉ္ဇဉ်ဘုံဉဏ်ကိုကျေစုပြုနိုင်တဲ့ဒုက္ခကတော့ဖြစ်ဒုက္ခနဲ့ရဲ့ဒုက္ခဒီလုံးကိုထိုးထိုးလေးနဲ့နားလည်ရပါဒါကြောင့်မိမိဒီကပရိယာယတော့ထိုးလွင်သိရမှာကိုထိုးလွင်သိပိုင်းခြားသိရမှာကိုပိုင်းခြားသိရှင်းလားအဲ့ဒီတရားမျိုးမနာဘူးဒုက္ခတော်ရုပ်ပြီးတော့ဘုံဘုံနာမည်တော်တတ်ဖို့တော့ခက်တယ်ဟမ်အကောင်းမဲ့ခါပဲခြေပဲလက်ပဲသားပဲသမီးပဲဒါနဲ့တည်သွားတာပဲဗျာဒုက္ခမှန်မှန်နဲ့သိမှမသိသွားပဲတယ်ဟမ်အားကယောက်ျားလေးပဲကမင်းကပြပြပြနေနဲ့ငါဆရာပဲမိဘပဲဖခင်ပဲတန်ခါပဲယဟန်ပဲငါဘယ်သူပဲပါပဲမတ်တီပဲမောက်ပါပဲမညိုပဲစသည်အားဖြင့်ဒီအမြင်နာမလေးတွေလောက်နေပဲဘုန်းကြီးတို့ခေါင်းခါချင်လဲဒါလည်းတည်ပြီးသွားကြတာပဲဟုတ်ကောရလားဟမ်ဒုက္ခကိုဒုက္ခကလည်းပိုက်ပိုက်နဲ့နဲ့ထွတ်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 တည်ပြီးတည်သွားတယ်ကမတည်ပဲတည်ရတဲ့ပုဂ္ဂိုလ်ဘယ်ဟာကမရဘူးဟမ်ဒါကြောင့်မြတ်စွာဘုရားကနောက်ဒုက္ခမရောက်ချင်ရင်ရဲ့ရှိဒုက္ခတိ။အေးနောက်ဒုက္ခမရောက်ချင်ရဲ့။ဒုက္ခနဲ့ရဝိပဿနာအထုံးကြတော့ဒီဒုက္ခကိုသိအောင်လုပ်တာလေ။အေးဘာကိုသိအောင်လုပ်တာလဲ။အာလောဘောက်ကလား
เอ้ละชิโลกะอติมานอกโลกะก็ลุชิมาบ่เอตตาเนี่ยพระศีกุรเมนี่อ่ะเสร็จไปแล้วมาทุกข์ก็เลยติอ่ะพี่รอทุกข์ผิดจองก็เลยติอ่ะเอาติอ่ะมั้ยทุกข์ผิดจองก็เลยติอ่ะมั้ยအဲ့တော့ဘုရားရှင်ကိုရမြတ်ကြီးသာဝတိပင်မဆွေတို့ရှင်းကြောင်းမှာကိအောင်နဲ့ချင်ပါအာစီလတတပါတဲ့တတိယပက္ကံတကတက္ကရုံပေါ့ဗျာဟောမိစ္ဆာတိတိပေါ့အခြားဘာသာတခုလို့တို့ဆိုကြပါဘူးเนาะနားလည်အောင်ကုကိစ္စကနဲ့ဘာသာကြားလို့ခေါ်တာပေါ့เนาะအဲ့တော့ဒီအာစီလတတပါဆိုတော့တတိယပက္ကံတကတက္ကရုံကဒါနဲ့ဘုရားရှင်ကိုရမြတ်ကြီးကဆုံးမကြွားတာတန်ပါလေအဲတူလည်းတွိုင်းနဲ့ဘုရားနဲ့တွိုင်းကျုံလိုက်တဲ့အခါကျအော်ရဲ့ဒီကိုရမนี่บ่าวมีคนเล่นไปจังบาเลยบ่แม่นแหละถ้าส่งกันไปบ่าๆๆๆลงนะหอบบ่าวยันนี่กรมาเยมีคนเล่นเนี่ยแค่ดาบอมนี่ถ้าส่งกันจ๋าได้จริงถ้ามีคนไม่ยอมแม่จริงมาหมดล่ะกว่าไม่รู้มาเนี่ยหอบบ่าวยันนี่กรมาขณะนี้ล่ะแน่ๆนี่ไม่จริงน่ะว่าอ๋อถ้าส่งกันจริงก็ပြောดาอาศิลาตัตมะเนี่ยရှင်မရရဲ့တပည့်တော်လည်းနည်းနည်းလေးအများကြီးပြောတာလည်းမဟုတ်ဘူး။ဒါကြောင့်တပည့်တော်ကံတရားနဲ့တပည့်တော်သိသွားတယ်လို့လည်းဗျာ။မင်းမှပြောပါဦးမယ်။ကဲကဲကဲပြောပါပြောချင်းပါပါပါသိတာတော်တော်ကွာ။နည်းနည်းပြော။ဘုဒ္ဓလုံးရှင်မရနေပါမယ်။ဒုက္ခမိမိပြုလို့မိမိရတာလား။အော်နံပါတ်1နေလိုက်ပြီ။ဘာလဲလဲ။ဒုက္ခမိမိပြုလို့မိမိရတာ။အခုယောဂီတို့တွေးကြုံရတာဒုက္ခပေါင်းဆိုပါဏဒဒုက္ခအပါဒဒုက္ခဟုတ်လားတာမှုတမိမှုဆွေးမှုမျိုးမှုရပ်မှုရွာမှုမင်းမှုစုပ်မှုတကုတ်မှုတပုံမှုတ냐မှုဒီအမှုဒုက္ခလေလာဘောအလာဘောရတော့အရတော့နေနတဏ္ဍဒုက္ခဒုက္ခလောကရတရားစပါဒုက္ခလေဟုတ်လားပြီးတော့ဖြစ်ဒုက္ခပြစ်ဒုက္ခဒီဒီတော့အိုရနာရတရားတဲ့ဒုက္ခဒီဒုက္ခလေပါဏဒဒုက္ခအပါဒဒုက္ခနားလည်နော်ဒီဒုက္ခအလုံးစုံမိမိပြုလို့မိမိရတာလားမိလိုက်ပြောပါဘာလို့လဲဒုက္ခဖြစ်ကြောင်းကိုသိရမယ်လို့မိမိလာတယ်လေအခုမေးပြီဒုက္ခမိမိပြုလို့မိမိရတာလားမြတ်စွာဘုရားကငါဒီယူမယူမြတ်စွာဘုရားကပါတယ်လားငါဒီယူမယူဟာဘာဖြစ်လို့ဘုရားရှင်ကိုတော့တရားဒီယူမယူစဉ်းစားကြည့်ပြီအခုယောဂီတို့ဘုံတရားဝတ်ပြရနေတယ်ခန္ဓာမနပါဘာသစ္စာဘာသာနေတယ်များဘာလို့ခံနေရလဲဟုတ်တာပေါ့အောက်နာလေးပေါ်လာရင်လဲသိရတာကျင်နာလေးပေါ်လာရင်လဲသိရတာနာနာလေးပေါ်လာရင်လဲဒီအဲ့တော့နာတို့ချင်းကြိုက်တဲ့တွေကတောမှတိုင်မှာအိမ်မှာဓမ္မယုံမှာပေါ်လာလားခန္ဓာလည်းပေါ်လာလားဘယ်ပေါ်လာပြီဆိုရင်နေရတာကတို့တော်ကောင်းနေရင်ချမ်းသာလားဆင်းရဲလားအဲ့ဆင်းရဲတာကဒုက္ခမှန်တာကသိတာဆင်းရဲတာကဒုက္ခမှန်တာကသိတာအနာကြီးကဘာသစ္စာဘာသစ္စာဒါနဲ့ဒုက္ခလို့ဆိုတာကတရားစဉ်းစားကြတာကဒီကံလေးကနေစင်နေမြလဲနားလဲတုံလဲကျင်လဲကဲလဲကဲလဲရလဲအောင်လဲနေတိုင်းနေတိုင်းလဲဘာလို့ခံနေရအဲနေဆက်ခံနေရလားအဲ့တော့ဒီနေဆက်ခံနေရတဲ့ခန္ဓာကြီးကဒီဘဝမှာနေဆက်ခံရလားဆိုတော့မဟုတ်ဘူးလေယောဂီရဲ့ဘယ်ဘဝရရခန္ဓာရတဲ့ဘဝတိုင်းနေဆက်ခံလူဘဝရလဲနတ်ဘဝရလဲဓမ္မဘွားရလဲအပယ်လေးပါးခန္ဓာရလဲဟိုကိစ္စဝေါကာရခန္ဓာ၅ပါးရှိတဲ့ဘွားအကုန်လုံးမလုခံပါဘူးဒီနတိမှုနဲ့မတိမှုပဲကွာလိမ့်မယ်ယောဂီတို့ရေပိစ္ဆဝေါကာရသတုဝေါကာရဧကဝေါကာရဘယ်ခန္ဓာရရဘာလုခံပါဘူးနှိစ္စခံရမှာပဲအဲ့တော့ဩအတိတ်တုန်းကယောဂီတို့ဘုန်းကြီးတို့လူဖြစ်ခဲ့သလားနတ်ဖြစ်ခဲ့သလားမြမဖြစ်ခဲ့သလားခန္ဓာရခဲ့သလားသိကြတာကိုပဲပြောเออลุจิตลานะติละเจมาปุถุมาติจาบ่มาติหรอบ่ปุพเพนิวาตะนุตติญาณย่ายเนาะติจิติมาบ่เปียปะหลายอะกุปะมงกะสะตุรกองอสอติเตมาปุพเพนิวาตะนุตติญาณย่าละปุพเพญาณสิล่ะไม่สิครับดาเมอัจฉาอะเนกะละย่าบีตาบาเมียอุล่ะဟုတ်တယ်အကြမ်းမြင်ကအကုန်လုံးအကြမ်းမြင်ရပြီလားလေဘာလို့ကြားမှလည်းဖြေနိုင်တယ်မြင်မှလည်းဖြေနိုင်တာမယုံစဝိုင်းတာဟောတော့တာမထောက်နဲ့အလွဲကြီးကြီးပါစဝိုင်းကိုတိတိကျကျထောက်ပြလို့တိတိကျကျမြင်ပြီဆိုအဲအဲ့ကြတော့ဖြေတတ်ပြီနမိတ်ပြမှာတော့ဖြေတတ်တာဒီတိုင်းတာမျိုးဖြေဖို့မဖြေတတ်တာဒါကြောင့်မကြားမှလည်းဖြေတတ်တယ်မြင်မှလည်းဖြေတတ်တာမဟုတ်အကြမ်းမြင်ပွဲ
แต่ตอนนี้ตอนนี้ดูอารมณ์เรากำลังมาจ้าอันนั้นขันนายก็ยากเลยโอ้อันนี้น้องอะไรเรากำลังมาขันนายากเลยเนาะใครอันนี้ขันนายน้องอะไรบาลูขันไงยาบาลูขันไงยาอ๋อถ้าขันนายที่ตรงนี้เสร็จขันเราละลูอันนี้น้องอะไรมาได้ที่แกละที่ดากาทำไมแม่เนี่ยที่ลูกขันนายน้องขันนายน้าขันนายเดี๋ยวมาขันนายอ๋อหุขันนายะกองนุนุดีขันนายะกองนุนุกองนุนุสุรหุขันนาลูจินดีขันนาลูจินลูจินเนี่ยบอกว่ายะเตียนาลงตัวนี้นะเตียเวอายุจันอะไรตรงนั้นเลยยกที่เราคุยตรงมาขันนายเองดูยาละตรงนั้นเลยไปบาลุขันยาอ๋อแต่ขันนายชุดนี้เสกขันอะไรละลูกมันได้ที่แก่ละแต่เด็กบางเด็กว่าไปขันนายยาต้องเสกของขันนายไม่เนี่ยนี่เสกขันยามาว่าจีบอะไรละลูกแต่แกก็มันได้มาตีไม่ดีหรอกคุณบอกว่ากองนุนุที่บอกว่ากองนุนุหรือว่ากองนุนุจะมาบอกว่ากองนุนุนั่นบอกว่ากองนุนุแล้วกองนุนุเนี่ยมีอะไรกูจะมาคุณบอกว่าลูจีที่บอกว่าลูจีแล้วลูจีเนี่ยบอกว่าไม่ยากยากบอกว่ายากจังที่พี่ลูกตากาเตขาลาพี่ลูกตากาเตขาลาโอ้คุณบอกว่าดีกว่าลูจีเนี่ยบอกว่าเนี่ยทุกขันนิสัยเจ้ากูตีพี่ดอกลูจีนั่นละมาตีลูกลูจีนั่นเฮ้ยมาตีตากาโลจินากะวิสสากะวิสสาโลจินากะวิสสาอวิสสาปิสยาวิสสาอจุริยาละอาจารย์เนี่ยอาจารย์ท่านทําหน้าเสยจังอาติสสาอะนะดุตุราบางเนี่ยอารมณ์เมี้ยนๆเนี่ยมัดท้ายมากะติสสาไม่ติดไอ้อลุเบอลุลุลุกุตุลุลุอาบุตุลุลุตมะทาลุลุใจน่ะเลยลุติสสาไม่ติดไอ้ลุได้อลุมันเนี่ยฉันนั่งกรรมฐานเสียงยาวเวสาปิเสียงเป็นการปิเสียงเป็นยังไงลาทุลาทุนั่นคืออะไรวะสักตอนนั้นเอวามิดาตาตัวละนะโลเกตขันตานะตมุติโยปปิสักอ่ะเวสาปิเสียงเป็นการสงนั่นจะว่าเอวามิดาตาตัวละนะโลเกตขันตานะตมุติโยปปิเนี่ยมาลุกย่างอเวสสาปิเสยติงคาระอเวสสากะไม่ติดอ่ะ
သင်္ခါရကမင်းတို့သစ္စာမတိပဲလုတ်တဲ့လုံမှာတည်းများစင်စိဧကအနာအကေဝလကကစင်စိဧကအနာအဖြစ်မင်းတို့ငါပြောပြမယ်တဲ့မင်းတို့သစ္စာမတိပဲလုတ်တဲ့လုံမှာတည်းများတဲ့ကေဝလကစင်စိဧကအနာအဖြစ်ဒုက္ခခန္ဓာကဒုက္ခအပေါင်းအစုကြီးရောက်ရတယ်တမှုတွေရောက်ဖြစ်ကြောင်းလေမင်းတို့သစ္စာမတိပဲလုတ်တဲ့လုံမှန်တည်းများဒုက္ခဖြစ်ကြောင်းလေပါသစ္စာမတိပဲလုတ်တဲ့လုံမှန်တည်းများဒါကြောင့်မြတ်စွာဘုရားကမိစ္ဆာပฏิပဒါယတိဘိက္ခဝေတေဒေသတာမိငါမှားတော့ကျင့်တယ်မလို့ပြောမယ်ကွာဘုရားကပฏิပဒါတော့သစ္စာမတိပဲလုတ်တဲ့အလုံးမှန်တယ်မှားတော့ကျင့်တယ်ကွာအဲ့တော့ဒီဗုဒ္ဓဘာသာတော်တော်များများပြန်ပြီးကြည့်ပြောတော့တာဗုဒ္ဓဘာသာလို့ပြောတာဘုရားရဲ့စကားတော့အနှစ်သာရောမရရှာဘူးဒါနလုတ်တဲ့သစ္စာမတိဘူးလုတ်ပြီးရောလုတ်ပြီးရောဘုရားတော်တည်းတဲ့ကြောင်းတော့ဆောက်တယ်ဘုရားတကအကြောင်းတော့အမိခံတယ်တသစ္စာမေးတစ်လုံးမှမသိဘူးဒါအသစ္စာမသိတာကိုလည်းကြောက်ရကောင်းမှလည်းမသိရှေ့ရကောင်းမှလည်းမသိဘူးဒလုံးနေမှတာပဲစီတယ်မအညော်ဝနေလို့ပဲဟုတ်မလားလေသူကလည်းတော့ရင်းနေတာပေါ့ဘေးရက်ကတော့နန်းတာဒါလိုဖြစ်နေတာသူကကုလူစံကသူကိလေသာနဲ့သူကတော့ဟောက်နေတာပဲကိုယ့်နေကတော့ထင်နေကြီးပြီးတော့မြောက်ကြောမြောက်ကြောငါဘုရားတကငါရတယ်ငါကြောက်တယ်ပြီးတော့ပြောတာငါတို့ကဘယ်လိုစရင်းကိုပေါ်တာကွာငါတို့ကဘယ်လိုကိုပေါ်တာကွာငါဘုရားကဘယ်နဲ့ချိန်ညာလာပြီကွာဘာဖြစ်တော့ဘယ်နဲ့ချိန်ညာတော့ဟိုဆုံးနေတာတချို့အဆွမ်းရောက်တာဘုရားကဘုံဘုံလေသွားမှာပါဘုရားကအခုမတ်လ6ရက်နေ့ကိုဘုရားကတရားစခန်းမှာတော်ဖို့ဒီမှာဘုရားကရမှာတရားစခန်းဒီမတ်လ6ရက်နေ့ကနေပြီးတော့မှာအာဘောလို15ရက်ကြည့်တော့20ရက်နေ့9ရက်ကြည့်တော့13ရက်9ရက်ဆိုတာကတရားစခန်းမှာပြန်လာတာပြောတာအဲ့တော့တရားစကားမပြီးပြန်လာမှာအဲ့ဒါကတစ်ချက်ပေါ့နော်နောက်ဟိုမှာကြာလို့လေအာကံဝစရိယ၄ဌာနပောက်ပွင့်ဟောစာ၄ဌာနကိုသိမယ်ဆိုလို့ရှိရင်14ရက်ပေါ့အဲ့ဒါခီးစင်ပေါ့ဒါပေါ်ရင်သွားမှာပါဖယားရှင်ကိုရောမြတ်ကြီးကိုလည်းဂျေဇုဆက်တော်အားဖြင့်အဲ့တော့ဗုဒ္ဓဖယားရှင်ကိုရောမြတ်ကြီးပွင့်တော်မူတဲ့မြင်မြတ်မှာမှာပေါ့နော်ပြီးခဲ့တဲ့နှစ်ကလေးကနေပြီးမှကျူတင်းကမှဖယားစကားဖွင့်ဖို့နေရာလေးကိုကျူတင်းယူတဲ့အဲ့ကလေးကဘယ်လိုဟာကျူတင်းတော့ကျူတင်းကမှကြောင်ကြားထားတယ်စင်းနေပြီးထားတယ်ကျွတ်တွမအဲ့တော့ကိုကလုထားတယ်ကျွတ်တွနေရာကြီးထားပေးရတယ်ငါဘုံဘုံတရားစခန်းပြမယ်နေရာဘောဒီမချင်းရမှာပဲဆိုလိုချင်တာကတော့ဘုံဘုံလည်းသွားမှာအဓိကတော့အစွန်းမရောက်ဘူးပဲဘာတို့ကဘာဘုရားကရအောင်ဟာ၃ကောက်သွားရင်ဘာဖြစ်မလဲ၅ကောက်ကဘာဖြစ်တော့ဟမ်၃ကောက်သွားတာ၁၀ကောက်သွားတာ၁၅ကောက်သွားတာဘာဖြစ်ကြတာဘုရားကရ၃ကောက်ပြန်အပယ်လေးပါလို့ဗုဒ္ဓဘာသာသုံးပေါက်ပြန်လို့အပေကလက်ကဗုဒ္ဓတိုင်မှာမွေးသွားတဲ့အရှင်ဒီဝဒပြေပြူသွားပြီ။ဟမ်ဗုဒ္ဓကရမှာမွေးသွားတဲ့မာဂန္ဒီမမြေပြူသွားပြီ။ဟုတ်မလားရေ။မဆိုင်ဘူး။မြေဟာအတ္တမဲ့အရာဝတ္ထုပဲ။ဟုတ်မလားရေ။ကုသိုလ်နဲ့အကုသိုလ်ကအဓိကအရေးကြီးတာ။အာလောဘရယ်။အဲ့ဒါတွေကိုနှလုံးနဲ့မမှန်နိုင်ဘူး။ငါဗုဒ္ဓဘာသာနှစ်ခေါက်ပြန်ဘယ်နှစ်ခေါက်ပြန်တော့ပါဖြစ်လို့။ဆိုလို့ရတာငါတို့ပဲဆရာကြီးကိုကိုရာအေးကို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 ရာပါလို့ကုသိုလ်ရတာပေါ့ဒါလည်းရမယ်မဟုတ်ဘူးဖြစ်တော့ရှင်းမရှင်းလားလူတွေဟာအနစ်နဲ့အကာကိုနားမလည်ဘူးသဘောလည်းမပေါက်ကြဘူးကို့အတွက်လားသူ့အတွက်လားဘာမှမသိရှာကြတော့တနာတယ်ဒါကြောင့်မြတ်စွာဘုရားရှင်ကတော့ဓမ္မတွေကိုလေဖျားပွတ်နှောင်မှုပြီးတဲ့အခါကျတော့ဩငါကြည့်တဲ့တရားတွေကလည်းလေးနဲ့ပါပြီးပြိမ်မွေ့ပါပြီးငုံညံ့ပါပြီးလူတွေကလည်းကြည့်တဲ့တာကထူပြောပါပြီးအဲဒီတတဝါလေးဘယ်ကမြတ်ဘလို့များဟောရစီပါလိမ့်လို့ဆိုတော့မြတ်စွာဘုရားလူတွေကြည့်ဓမ္မတန်ဝေကဖြစ်တော်မူဘူးလေဗျာ။ဘာလဲလူတွေကထူလွန်းလို့တုံလွန်းလို့အလုံးလို့လေ။သောပေါက်လာရဲ့။အာကောက်ကတော့အပားလဲလို့အောင်းမယ်။အဲ့ဒီအပားလဲအပားလဲနဲ့ပဲဒီလားဟုတ်ပါမယ်။အပားလဲနဲ့မှန်တာလောကီမှာအပားလဲတယ်ဗျာ။အဲ့ဒါတန်ត្រာမှာအပဲလားဟုတ်ပဲ။လောကီမှာအပါလည်နေတဲ့တန်ត្រာမှာအဲ့ဒါမှတ်တာနိဗ္ဗာန်လို့ကျွန်တော်ဒုက္ခကလွန်မြောက်ခြင်းတော့ကိလေသာအပါတယ်မှာကိလေသာကြီးပါမှာတန်ត្រာဒုက္ခကလွန်မြောက်ရှင်းမလားလောကီမှာပါရင်အပယ်လာရရှင်းမလားလောကုတ္တရကိလေသာပါမှာတယ်ဒုက္ခလည်းကလွန်မြောက်ပါတော့ပါတယ်လောကီပါလားကိလေသာပါလားပေါ့လွယ်ကူရေဟုတ်မလားရေခါတွေကကိုင်းနေပြီ၊ပွားတွေကကျိုးနေပြီ၊မာနတွေကမကျိုးနေဘူး။စပယ်တွေကဖြူနေ၊နှလုံးသားကမဲတုံး။ဟမ်ပယေတွေကတွန့်နေပြီ၊ကိလေသာကထောင်ကျွားနေတုံး။ဟုတ်ကလား။ခါတွေကကိုင်းနေ၊မန်တွေကထန်တုံး။ခန္ဓာကြီးကမြတ်တမဟောပြတဲ့တိုင်းသာ။က
ขันธ์ก็ได้ยังหนีได้พอล่ะเว้ยโตก็ได้ตรงละมาไม่ได้เอ้ยนี่จะไปในจูเนี่ยในนรกได้อยู่ล่ะนี่ญาติลงนี่มวยล่ะนี่กิริตามวยล่ะนี่ค้าได้ใกล้ล่ะนี่มานะนี่จูล่ะนี่ตัวนี่จูล่ะนี่นี่ปีรีรีต้นนี่นี่กิริตาไปเลยราคะเตียนี่ต้นล่ะบดุก็ฮ้อล่ะตีได้ฮ้อล่ะนี่ได้ฮ้อล่ะนี่ใช่ป่าวก็ดูเขาจะหอมมอสิพี่มาเปลี่ยนเล่มมาเปลี่ยนอ๋อเปลี่ยนง้อมาเปลี่ยนไปอัฐมาเปลี่ยนอันนั้นมาเปลี่ยนไปดูอะไรเขาก็เวลาเออขณะยันนี่ได้นี่แหละดูการจริงมาเปลี่ยนมาเปลี่ยนแล้วเบี้ยว่าเบี้ยนั้นดูการยากไม่ดูมันตีได้แต่จังหวะเขาบอกว่าดูจริงดีว่าเพราะว่าอยากจะมาเล่าการเล่าอะไรดูเล่าการกันไม่ได้เอาตีดีเล่าการมันตีไปเล่าการมันตีด่ากันดูเล่าการเอาวิสาสุราบิดมาดูด้วยมองอภิธรรมหลุดย่อยเองก็ติงฆาระก็ว่าสีรณะติงฆาระก็ว่าสีรณะก็ပြောတင်တာကအဝိဇ္ဇာဆိုတာယောက်ျားလားမဟုတ်ပါဘူးခင်ဗျာမိမဟုတ်ပါဘူးပုဂ္ဂိုလ်တတ္တဝါလားမဟုတ်ပါဘူးမိမိလားမဟုတ်ပါဘူးသူတော်လားမဟုတ်ပါဘူးတရားမြမလားမဟုတ်ပါဘူးခါဝရဘုရားလားမဟုတ်ပါဘူးဘောရမဗုဒ္ဓလားမဟုတ်ပါဘူးဒါနဲ့အဝိဇ္ဇာကယောက်ျားမိမပုဂ္ဂိုလ်တတ္တဝါခါဝရဘုရားတရားဟောဖန်ဆင်းသူဘယ်သူမှမဟုတ်ဘူးဆိုရင်အဝိဇ္ဇာပါဝိဇ္ဇာပါတော့အာလောကလုံးမှတ်တာတို့တို့တော့ကောင်းများဝိဇ္ဇာဥဒ္ဒပါတိဆိုတာကမဟုတ်တာလည်းပြီးဟုတ်တာလည်းပြီးနှစ်ချက်လုံးပြီးရမှာမှတ်တာတော့မဟုတ်တာလည်းပြီးဟုတ်တာလည်းပြီးဩအဝိဇ္ဇာဟာယောက်ျားမင်းမှပုဂ္ဂိုလ်တ attva မဟုတ်ပါလားအဲသူမဟုတ်တာဖြစ်ပါပြီကောင်းပြီဟုတ်တာပါလဲဆိုတော့ဓမ္မဟုတ်တာပါလို့ဟုတ်တာပါလို့ဓမ္မဒါလေးအဝိဇ္ဇာဆိုတာပုဂ္ဂိုလ်တ attva လားဓမ္မธรรมภาวนาพยาละธรรมธรรมถ้าอย่างนั้นอาจารย์นี่ก็ว่าสมมาอวิสัยตะชาละธรรมธรรมสมมาตะชาละธรรมละสมมาธรรมบาเปียจ้ามาผิดแล้วโอ้กล้วยสวัสดีอ่ะถอดแล้วไม่ไปรู้อ๋อมาไม่ติดฮะแกก็มีอวิสัยปุคคตตวะละธรรมละธรรมภาวนาพยาละธรรมละธรรมปัญญูละธรรมละอโจธรรมละอาจารย์ธรรมละเอยကဲတင်္ကာရစေရနာကောယောက်ျားမိမ့်မလားဘုဂုတ္တဝါလားသာဝရဘုရားလားဘရမဗုဒ္ဓလားအာလာလားကုရလားအာဘိုးဘအောင်လားဘုံမင်းကောင်လားကွန်ရင်လားဥတိမွာလားလက်ချမီလားစိုက်မပါလားဟရိကရစ္စနာလားဘိုးရမင်းလားဘိုးယောက်ျားရဲ့လားရနေရတယ်မင်းမှားရတဲ့အယူနေတဲ့အယူမှားတယ်ဘုပြစ်သိချက်နေတဲ့အယူမှားတယ်ဟုတ်လားအေးဒါကြောင့်ဘုရားရှင်ဘုရားမြတ်ကြီးအာမလေးထူလိုက်တဲ့ဒုနဲ့တဲ့ဒုမဟုတ်တဲ့ဖယားအဆူဆူပွင့်တော်မူတာသူတို့ဝိနကဒိဋ္ဌိဝိပန္နတဂရိုင်းနဲ့ကာထားတာငါမနည်းဘူးပြောရတယ်ဖယားအဆူဆူမဒရိုင်းကြားလိုက်ကနေကြတာတို့ကကိုတော်ကြီးဒီဘက်ကမလာနဲ့ဒါကဒီဘက်ကဝိပန္နတဂရိုင်းရှိတယ်အမှန်မှအတိမှအယူမှနေနဲ့မှားထားတဲ့အမှားတွေကနည်းသလားအများကြီးလားဟုတ်ဒါဖြင့်သင်္ခါရဆိုတာပုဂ္ဂိုလ်တ attva လားဓမ္မအာအကျိုးဓမ္မလားအကြောင်းဓမ္မအာဘုရားဝိဇ္ဇာကလည်းသင်္ခါရကလည်းဟာအကြောင်းဓမ္မအကြောင်းဘာပေါ်တာလဲဘုရားအဝိဇ္ဇာကခန္ဓာဓမ္မအာမာလားဟုတ်ပါဘူးတူလားဟုတ်ပါဘူးမိမိလားဟုတ်ပါဘူးသူတော်မလားဟုတ်ပါဘူးယောက်ျားမိမလားပုဂ္ဂိုလ်တ attva လားကလေးလူကြီးလားအသက်လိုက်ကြလားအမောဘုရားဟာဒီခန္ဓာငါးပါးပါတော့ဘာပါလဲအလုံးခန္ဓာငါးပါးပါတော့ဘာပါလဲရေရေပြခန္ဓာငါးပါးပါတော့ဘာပါလဲအကြောင်းဓမ္မလားအကျိုးဓမ္မလားလေဘာပါလဲအာသစ္စာဘာပါလဲဟောဒါနဲ့ဒုက္ခဖြစ်ကြောင်းကလည်းဓမ္မဒုက္ခဖြစ်ကြောင်းကလည်းဒုက္ခဖြစ်ကြောင်းဓမ္မမှာဘယ်သူကောင်းဆောင်လားဘာပါလဲနော်လိုက်လုတာကဘာပါလဲအဝိဇ္ဇာပစ္စယဘာပါလဲအကျိုးရလားအကြောင်းရလားဘာပါလဲဖြစ်ချမ်းသာเสียเจ้าล่ะเสียเจ้าอาทิสาพระเจ้าอันนั้นเสียเจ้าธรรมนี่ลึกแล้วเสียโจธรรมรู้ป่าวเสียเจ้าธรรมจ้ะเสียโจธรรมอาจารย์ธรรมจ้ะบาผิดล่ะถูกป่าวเอ้อล่ะว่าอสิลากัตวะก็มีได้เลยชินีก็ธรรมทุกข์มิมิปิโลมิมิยาล่ะครับแม้สว่าพระก็งาดีอยู่ယောဂီတို့ကပြည်ယူသလားပြည်ပါဗျာ
ูดาลาลูกมายูดาลายูมันก็ไม่ติดอะไรทุกการเนี่ยอยากลาบอยากมาบังก็มีอยากมาบังซีว่าอยากเสมาดีโอ้จะมาดูมาพี่มาเดี๋ยวมาประตูมาพี่มีมีนุมาเนี่ยลาบีประตูมาพี่อุกบิวกุขังกบิวกุสามโตจะมาดูมาพี่มาเดี๋ยวมาจะมาติดกันจะมามาเข้างานเลิกเกลุจะมามาเข้างานเพื่ออะไรประตูมาพี่อุกบิวกุบิวครับเนี่ยปิรงอะไรมีขายอะไรปิรงอะไรสายอะไรประตูมาบิวลาบีพวกมันไม่บีเลยสิ่งที่กำลังมาทุกข์ไม่บีบิวโลไม่บีอะไรไม่มีอุลาเนี่ยสาวยาพาบิวมาบีอยู่ยกตัวบีอยู่เยอะฮะมายูราลายูมาโกมดีดาโกเวเนเดดิขึ้นมาโกมดีอยู่ดอราฮะปิโรงาแลมิมิคาราแลมิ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 ยินเสร็จนี่เนาะตัตตะเดติบาเดติตัตตะเดติอะเราบาเพลาโกโกโกขึ้นดิติงาโกมางาโกมาหอบงาโกมาสะตอนาเปียวมิดาว่ากินน่ะงาชิวาเด้อมะลิตะไส้ๆอยู่ตะไส้ๆซุยก้วยมิหลุลองจ้วงอุบายาตะชุบปุ๋ยเล็งช่องมะซ้าแหน่มะตําแหน่ตะเล็งๆใบๆๆเนี่ยอชูชิเดกายาญาอชูยามชิวาวนเนริขึ้นเนกายาอีอันจีคันน่ะจาละบาละสิทธิ์จะย่อดิพี่ไอ้สิทธิ์จะย่อกันเนี่ยบาขึ้นน่ะนะลงตุจุดิจีนมาอุณหภูมิป่าอากงยาอากงกะดีดาเนี่ยกะมอกบานติโกมาเซนซานาวซงสุซายกุกุกุเตียงจองแจ่นเนี่ยสิจะออกมาเลยอะห่าบาไดติตะระไดติปะตุโกปะตุอะเจตนาเนกุกุโกเนติบาไดติเนี่ยอะเจตนาตะระไดติปะตุมะปิวมีมีโกยอกุโกติยูละเซนซาถ้าประเสริฐตมุปายะยะก็ถ้าเลยถ้าเลยมุนัตตะจะติมาอเวสาเนตนะอลกะละพุ่มเนี่ยมานี่เราดีกันโคดะแลมะเลพุ่มนี่พุ่มนี่มุกก็สมมุติเอาโตเตเนี่ยตะมีดิกำญาได้สมมุติว่ามันงานตะมีสิแล้วตอมิจิถ้าเนี่ยหมดนี่ล่ะสวรรค์ก็ถอดได้ตุอกูถ้าบ้งเนี่ยสระต้งเนี่ยตาจะสะเตียฮ้อนี่ล่ะบาမျိုးโพธุดีมาบ่อ่ามันเลยด้วยเตียฮ้อล่ะเราจะคบติกันเราต้องเตียฮ้อก็ต้องเตียฮ้อล่ะเนี่ยอะน่ะเตียฮ้อน่ะปริตาก็ตุนีมาเอ้ยมาบาลุตังก็ซาจ้ะไอ้มันมันน่ะตัวจิเตียฮ้อน่ะก็ซาจ้ะอะกูผิดแต่เตียฮ้อน่ะญีมาก็เตียฮ้อน่ะอะน่ะเตียฮ้อน่ะก็ซาบาดิมะมะเปียเตมะเปียไผ่ซาบาดิตัวบาลุเปียกูตรุมองน่ะมาจิอ๋อเดี๋ยวจะมาดานิสัยมาจาบาเลยอเมียนะเตียตังอเมียนจาเนี่ยละตริยะจาเราละเตียตังเนี่ยจินบาลุจาเราละพ่อนี่ซะเตียเตยดากว่าตริยะกุญญาณีกายนายสุอิตอจาอูเมก็อะไรเตียเตยอกโลเออไอ้ปอกวินจิงอ่ะปอกวินจิงอ่ะพอปกกุญญาณะဆိုလို့ရှင်อเมียนพ่อนี่เตียเอาละဆိုလို့ရှင်เตียเอาละพ่อนี่เตียเอาละဆိုလို့ရှင်นะมูลานะเตียเอาละทิศานะคู่ละอเมียนเตยฮ้อละโอเปรอะเอาเอาเอาก็ยัวได้ก็เลยเอ๊ะมันโดนแล้วจะอีหลานเอล่ะมุชาเตียมีลาวีได้ผมเห็นเนี่ยฮ้อนายโหกะลิเนี่ยเนี่ยจ้าปาวันญาณเนี่ยเต็งเว้ยโหลุญญานโหยิจีโหชูตาโหตะยุกะลิบะเนี่ยนิพพกะลิบะเนี่ยกรคากะลิบะเนี่ยเฮนุกะลิบะอะกုံลงมาจ้องบ่กูยาดิเตียเนี่ยเนี่ยนิสัยเนี่ยปกปู่เนี่ยเตียนั้นนี่จ้าเนี่ยโอ้เปียဒါကြောင့်မင်းဆက်ရပါဒီတန်အဲ့တော့ဒုက္ခလုံးမိပါနေတော့မှတ်ထားပါအဲ့တော့ယောဂိလူကိုယ်ကြီးရဲ့ခန္ဓာကိုယ်ကြီးဟာတကယ်တမ်းကျတော့နေ့စဉ်နဲ့မြတ်ဒုက္ခရောက်နေတာပုဂ္ဂိုလ်တရားတုတ္တရာကခံစင်းလို့လားအကြောင်းဓမ္မကြောင့်အကျိုးဓမ္မပါအကြောင်းဓမ္မပါအဲ့ဒီလိုအကြောင်းအကျိုးကိုမသိထားရင်ဘုသူ့ကိုဘုသူ့ပြစ်တယ်မှာဟုတ်ပါဘူးအမေတို့ကိုယ်ကိုပြစ်တယ်မှာအမေတို့ဟုတ်လားဟုတ်ပါအကိုယ်ကိုပြစ်တယ်ပြီးတော့မှပြစ်တာကတော့ကိုယ့်ရဲ့မကိုထူတော့ဒုနာမှာပါဟုတ်ပါဒါအခုမှလျှောက်ပြောနေတာငကုရကယဉ်ကျေးမနာတဲ့ငကုရကဘာပြောလဲ
ยินทุมาละนาละบ่โยนไล่ดิอำเภอบาละยินทุมาบ่บ่มานามาละทุจิอีตาจังลุยินแท้มาเดติเนี่ยทุเลโกนาเลเดติเนี่ยทุเลโกนาเลบ่ล่ะเดติเกณฑ์นี่โกนาเลเดติเกณฑ์นี่โกนางาบัวผิดงาบัวผิดงาบัวไม่กล้างาบัวมาละงาบัวเปียวมีละงาบัวซัดซ่อละตะงาแล้วงาเปียวติติโลโกဒါပေဒီဒုက္ခကိုမိမိပြုလို့မိမိရတယ်လို့ယူလိုက်ပါဒိဋ္ဌိအဲ့ဒီသက္ကလဒိဋ္ဌိရဲ့စိုက်ဖက်ကကိုကိုကိုပြန်ပြီးတော့မှလုံးချန်တဲ့အစင်တီကိုကိုနှိမ့်ဆက်တဲ့အစင်တီမစားနိုင်မတောက်နိုင်တလိမ့်လိမ့်တပိမ့်ပိမ့်ဖြစ်တဲ့အစင်ရောက်ပါမယ်ရှင်းလားအဲ့ဒါဘာနဲ့ဘာကိုနားမလဲလို့ပြောင်းပါဘူးဒါလေဒါကအကျောင်းတည်ပြိစ္ဆာအကျိုးတည်တမောပြိစ္ဆာတမောကိုနားတယ်မှအိုးကုကုအပြစ်တင်တဲ့တတ္တတာဒိဋ္ဌိကလုတ်ကင်းမယ်အဲ့တော့တတ္တတာဒိဋ္ဌိကလုတ်ကင်းမှလည်းလုတ်ပြီဒုက္ခရဲ့အကျိုးဆက်တောကတောကဆိုရင်လေပရိဒီဝါဝူကျွေးတာလေဒုက္ခမစားနိုင်မတောင်းနိုင်တလိမ့်လိမ့်ပြိမ့်ပြိမ့်ကိုဆင်းရဲတယ်လေဒွါမနတဆင်းဆင်းရဲတယ်လေဥပါယာကပြင်းစွာပူလောင်ပြီးယူပြစ်မခံဘူးအိမ်ထဲမှာအောင်မပြောင်းတော့ငေါကြောင်နောက်ဆုံးစိတ်တရားယောဂလေးပြီနောက်ဆုံးအုံနောက်အမေးပါလေးချက်ပြီးတော့မှအဲ့မှာအုံနောက်ချက်အုံနောက်ချက်နေယောဂလေးကယူရတာချက်ပြီးတော့အုံနောက်ကောက်ကိုင်းပြီးတော့မှအကျော်လေးပေးပုံလားစဉ်းစားဒီယောဂလေးအခြေခံအရင်းနဲ့ကဘူးလေဒိဋ္ဌိမသိပါဘူးဒါဆရာမလို့ဒါဆရာလည်းမဟုတ်ပါဘူးသူမသိနိုင်ဘူးတာလေဒါကြောင့်မလို့ဩတပ်ပင်ကြီးလာညာညာတဲရချေပါလားဟုတ်မလားလေဒီဆရာတော်ဆိုတာကရုပ်ကိုပဲခုနိုင်တာသူပဲဒီနန္ဒရောက်ပဲတိတ်တိုက်ရှာတယ်အားလုံးတော့ပါလားဒါကြောင့်မလို့ဒီခန္ဓာကြီးရပ်ပြီးတော့ကံစေကုလူအားလားအကြောင်းလေးရမလားဒီကံဆိုတာကလည်းဓမ္မစိတ်ကလည်းဓမ္မကုလူကလည်းဓမ္မအဟာရကလည်းဓမ္မအကြောင်းဓမ္မကြောင့်အကျိုးဓမ္မရှင်းမလားအဲ့ဒီစိတ်ဆိုတဲ့ဓမ္မနန္ဒရမှာဒိဋ္ဌိဆိုတဲ့ကိလေသာဝင်ဝင်ရောက်ကုတ္တနောက်ဆက်သွားပြီးပြီးရောပါလီချုံပင်လေးချောင်းယောဂမျိုးကိုဖြစ်တဲ့ပုံလက်ကြည့်လိုက်။ဟုတ်ဖြစ်နေတဲ့ပုံကိုလက်ကြည့်လိုက်။ယောဂချောင်းဖြစ်တာတဲ့နန်းချောင်းဖြစ်ပါလားညာလေ။သဘောပေါက်မလား။နှလုံးယောဂဆိုဒီကအခြေခံလေး။အုံနောက်အမေးမှကျုံတဲ့ယောဂလို့ကိုယ့်ကိုယ်သိချောင်းချန်နေတာလို့စိတ်တကြယောဂလို့ဒီဒိဋ္ဌိကသွားလာခြင်းလေ။အဲ့ဒါမာနဲ့ပါဘူးနားမလဲဘူး။ကျားပါဘူး။ဒါကြောင့်မို့ဘီလီယံနာပဲဖြစ်ဖြစ်ဘီလီယံနာပဲဖြစ်ဖြစ်စီဝါရေးများကောက်ကောက်မှဖြစ်ပြီးရေဆိုတရုတ်တို့ဂျပန်တို့ပါတို့မော်ဒယ်အမေရိကန်တို့ဩစတြေးလျတို့မလေးစီးပွားရေးပြက်ကံများကြုံလိုက်ဆုံးလိုက်တော့69ခုနဲ့ကတခါကြုံရတယ်96ခုနဲ့ကတခါကြုံလိုက်တယ်ဟာတငါလည်းပဲထိုင်းကတထေးတွေများတရောင်းကြံလိုက်တာနဲ့ကလေးမဟုတ်ဘူးတရုတ်ပြည်ကရောဂျပန်ကရောအမေရိကန်ကရောတိုက်ပွားခုံချလူကျူးသက်ချတွေဝါသေးတောက်တွေကိုကိုနှစ်ထင်းတန်းနဲ့ပြည်တည်ပစားတဲ့တနတ်ထက်တွေစသည်ဟာအမျိုးမျိုးကိုကိုလိုက်တော့ကိုကိုတရောင်းကြံနေတရားလားဘုသူရဲ့လက်ချက်ဒိဋ္ဌိရဲ့လက်ချက်ဘုသူရဲ့လက်ချက်ဒိဋ္ဌိအာဒိဋ္ဌိသတ္တပါဒိဋ္ဌိမာနဲ့မာဘုံနားမလဲသတ္တပါဒိဋ္ဌိမာနဲ့မာဘုံစင်ကျင်နိုင်ရောသတ္တပါဒိဋ္ဌိအဲ့ဒီယောဂိတို့ကဒီလောက်တရားတွေအတိတ်ရသွားပြီနောက်ကတော့သူတော်ကောင်းတို့ရင်ဘယ်လိုလောဘဓာတ်နဲ့တွေ့တွေ့လူဆိုတာကတော့ပုထုဇဉ်သဘာဝမမာတော့ရှိနေမတည်တော့စေတမပစ္စုပ္ပန်ဓမ္မအတိတ်မှာရှိမှာပဲအတိတ်ကအဘုဒ္ဓပစ္စုပန်အဘုဒ္ဓအတိတ်ကိလေသာပစ္စုပန်ကိလေသာကိလေသာအကြောင်းတရားကဖန်တီးလို့တို့ကာယကမာယံမှုဝစီမမာယံမှုမနောကမာယံမှုဆိုတာလူတိုင်းမှာမရှိလားရှိတာဝိသီရှိနေဆောင်းလို့မရတဲ့အပိုင်းကြီးအများရှိတယ်ဗျာအဲ့တော့အရာရာဝင်ယောဂီတို့ကအပြည့်ခံနေခံစားမနေဘဲနဲ့အနုပါဏနာအကုဒလနာအနုပါဒါယဝါယမောမဖြစ်ပေါ်သေးတဲ့အကုဒ္ဒုကိုမဖြစ်ပေါ်ရအောင်လို့မိမိရဲ့နောင်တစိတ်တွေဒိုင်းကိုပေါ်လာတဲ့ပေါ်လာတဲ့ဟုတ်ကြောင်ကြည့်ရတာဟောဟုတ်ပါလားနော်ကိုဖြစ်တည်မဲ့စိတ်ကလေးထပ်ထပ်ပေါ်လာတယ်ပေါ်လာတယ်ကြောင်ကြည့်တယ်အဲ့တော့ပေါ်လာတဲ့ကိုဖြစ်တည်မဲ့စိတ်ကလေးတိုင်းကိုပေါ်လာရင်အဲ့ဒါဗာဒိဋ္ဌိသာသနာဒိဋ္ဌိဗာဒိဋ္ဌိနဲ့သာသနာဒိဋ္ဌိသူပေါ်လာတဲ့အချိန်မှာငြိမ့်အိမ်မှာလားတူလောင်မှာလားဟောဒါအကြောင်ကြည့်ဝဲလေလို့တိုင်းဆိုတိလိုက်တဲ့အချိန်မှာပဲယောဂီကခုနပြောတယ်ငါကြောင်ငါဖြစ်တယ်မင်းကြောင်ငါဖြစ်တယ်ကိုကိုကိုအပြစ်တင်တဲ့တတ္တရာဒိဋ္ဌိလာပါအောင်လားမလာပါဘူးပေါ်ဖို့ရှိတော့ရှင်လား
มาเนบาบุสินิไลลูอเจ้าเนอเจ้าบุสินิไลอเจ้าจุปอนีอาชิยบดูปยุตละเบรีปยุตละบาเดติตันระเดติบดูกุบดูอภิเตนะเลโกโกโกอภิเตนะရှင်းมะล่ะไอ้တော့ပါတဲ့งาดีอยู่ไม่อยู่สุดละအဲ့ဒီအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာလေငောဒုက္ခမိမိပြုလို့မိမိရတယ်လို့ယူရဲ့တတရာဒိဋ္ဌိတတရာဒိဋ္ဌိနဲ့တွားယူလို့ရှိရင်ဒုက္ခပရိနိဗ္ဗာန်ဒုက္ခသမဏတာဥပါယတာဒုက္ခရဲ့အကျိုးဆက်တွေကမနေတော့ဘူးလားဥမာချုံးပိန်လေးခြောက်ပြီးတော့ယောဂါတွေအမှုမဖြစ်လာမယ်ဒါဒုက္ခရဲ့အကျိုးဆက်တွေကြီးလေရှင်းလားဒီဒုက္ခအကျိုးဆက်တွေဖြစ်ရတာဘယ်သူကြောင့်လဲဒိဋ္ဌိကชุบไปเลยชอบตาแล้วเบบีจ๋าโยคะอนุโลมพอปัญญาแล้วเบบีจ๋าปูหลาหมู่นี่ขึ้นได้แล้วเบบีจ๋าทุกข์นี่สะแทกสะแทกขึ้นมาแล้วเบบีจ๋าดิทุกข์นอกถ้าไม่ยอมฉิงเดฏินานาผุบไม่รู้ล่ะไม่รู้เดฏินานาผุฉิงบาแน่บาก็งาเลยอ่ะมั้ยอาจารย์เนี่ยโอ้อาจารย์ดิเทศาอาจารย์ดิเอาไล่ดอกเทศาโหอาจารย์ชุบไปหนูน้าเลยไล่ดอกကိုယ်ကိုယ်ကအပြစ်တင်အောင်မလားကိုယ်ကိုယ်ဝိပါအောင်မလားကိုယ်ကိုယ်ကပုခပုခအောင်မလားကိုယ်ကိုယ်ကထူထောင်အောင်မလားကိုယ်ကိုယ်ကတည်ရောက်ကြအောင်မလားဟိုးရုပ်လို့အများကြီးကြီးနာပါရှင်းလားဟာညမလို့ရှင်တော်ကောင်းလို့နော်ဖျားတယ်လဲပူလောင်လေရကျောင်းဆောင်လဲပူလောင်လေရချမ်းသာလဲပူလောင်ကဆင်းရဲလဲပူလောင်ရာဓုရှိတယ်ပူလောင်ရရာဓုမဲ့လဲပူလောင်ရလောကကြီးမှာပူလောင်မှုတွေနဲ့ကြည့်တဲ့အချင်းချင်းကုန်းနေကြတာဒီဘာနဲ့ပါလို့အမှန်တမ်းမတုံတက်တက်လို့လဲနော်အကြောင်းလေဒီအကြောင်းတမကြောင့်အကျိုးတမပေါ်လာပဲလို့တိလိုက်တာနဲ့ဘယ်သူပြုတ်တာလဲဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်မှတော့တောကပြုတ်လို့လာအောင်လားဒီတောကပြိတ္တဝါညင်ကြီးသွားတာကဘာသစ္စာလဲနိရောဓသစ္စာတောကပြိတ္တဝါညင်ကြီးသွားတာကနိရောဓသစ္စာသစ္စာကနှချက်ဒီအကြောင်းတမကြောင့်အကျိုးတမပဲကြောင်းကျိုးဓမ္မကြောင့်လို့ဒါနစ်ဆက်တာနဲ့ဒုက္ခကြီးရတာပဲလို့ပိုက်ပိုက်နဲ့နဲ့ទីလိုက်တော့ဒုက္ခကိုဒုက္ခမှទីလိုက်တော့နစ်ဆက်ခံရတဲ့ခန္ဓာကြီးကဘာသက်စာ။ဟောဒီဥပိ္ပဒဒုက္ခအလုံးဟာအကြောင်းမှမကြောင့်အကျိုးမှဖြစ်တာပဲလို့ទីလိုက်တာကမေတ္တာသက်စာ။ကိုကုကအဖြစ်တွေဝေဘာဒုက္ခတိုက်ခိုက်မဲ့တတ္တရဒိဋ္ဌိတွေလာပါအောင်မလား။ဘာသက်စာပြီးရလဲ။ဘုရားသက်စာ။ถ้าตมุริยะทิสสาเทวะนอกโลกนี่ลาจาเลยอมล่ะนอกโลกเนี่ยชุญญะญญะตัญญะกานิพพานทิสสาทิสสาเป็นเจตอูเนี่ยเนชินไล่ตาเปียดาเนชินญาตะบี้เรานอกตะคู่เราไม่ได้แล้วต่อรอเมนายสิเลยกว่าเมนไล่ไม่ได้ปาเมน9นาย15นาทีชอบเมนก็เลยสงสารดีปาญาชื่อดีเลยกว่าเมนติดิเมตตามามือพระมาเมยแกเนี่ยมาเมยแม่ญาติมาอสิลากัตตบาลเนี่ยสวบญาติเนี่ยบลูอมีอีเนี่ยบลูลาออกมาสรแล้วก็ไก่นักญาติมาปริศน์หมดตินั้นเนี่ยตะกว่าอลุติงลงเนี่ยเสร็จไปตัวเจอแล้วกูก็นายเสิบไปแล้วต่อจะเอาสุญญาอะลองกูยิจํามาจริงๆฉันน่ะคาริยะณะลองไอ้จีเนอั้นชินจริงๆที่สมญาติเนี่ยอีบวะอีขันธ์ดาเนี่ยอริยาปุคคตุปุคคเมียตุรกังยตนะอริยาอสิจีติဖြစ်နိုင်ကြပါစေခင်ဗျာ